အားလုံးဝင်မြင်လာပါဗျာကျွန်တော်ဒီနေ့တော့ C# ပရိုဂရမ်မင်းကိုအသုံးပြုပြီးတော့ဒေတာဘေ့လုပ်ငန်းစဉ်တစ်ခုဖြစ်တဲ့ CRUD အဆင့်လေးတွေကိုခုတစ်ချောင်းမှရေးစရာမလိုဘဲနဲ့ဘိုင်းနီးစုံနဲ့ဘယ်လိုဖန်တီးနိုင်မလဲဆိုတာလေးကိုဆွေးနွေးပေးတော့ပါမယ်ဟုတ်ပြီကျွန်တော်တို့ new project တောင်းပါမယ် CRUD binary source ကျွန်တော်ပေးလိုက်ပါမယ်ပြီးတော့โอเคပါဟုတ်ပြီဒါဆိုရင်တော့ကျွန်တော်တို့ဒီမှာ window form အလုပ်တစ်ခုရပါပြီเนาะကျွန်တော်တို့ဒီမှာ project start ချလာမှကြည့်မယ်ဆိုရင် ဒီဒါလေးစောက်ပြရအောင်ဒီဒါပေးတယ်မှာပါရှိမလဲဒီဒါပေးတယ်မှာဆိုရင်တော့ကျွန်တော်တို့သက်ဆိုင်ရာဒီပဲဒီပဲစောက်ပါမယ်ဟုတ်ပြီဒုတိယအဆင့်ပထမအဆင့်ပြီးပြီဆိုတော့ဒုတိယအဆင့်အနေနဲ့ကျွန်တော်တို့မအလုပ်လဲကျွန်တော်တို့စောက်လိုက်တဲ့ဒေတာဘေးတွေကအသုံးပြုမဲ့ဒီပဲတွေကိုဒီ window form အဲ့လိုပါလုပ်ပြရမှာလဲဆိုရင်ဒေတာဆက်ဆောက်လို့ရရှိလာတဲ့ဒေတာစုကနေပြီးတော့ဒီဖောင်းပေါ်ကိုဆွဲတင်ပြီးတော့ကျွန်တော်တို့ခေါ်ယူအသုံးပြုမှာဖြစ်ပါတယ်เนาะဒီအဆင့်၃ဆင့်ကိုကျွန်တော်တို့လုပ်ပါမယ်ဟုတ်ပြီအဲ့ဒီအတွက်ကြောင့်ပထမဆုံးအဆင့်အနေနဲ့ကျွန်တော်တို့ data base ဆောက်ပါမယ် data base ဆောက်ဖို့အတွက်ကျွန်တော်တို့ project မှာ right click ထောက်ပါမယ်ပြီးရင် add new item ကျွန်တော်တို့ဘယ်ကျွဲစီရှာအိုင်တမ်ဆိုတဲ့ထဲမှာဒေတာဆိုတဲ့တူရှိပါတယ်အဲဒီထဲမှာမှာအဲဒီမှာစာပေပေးဒေတာဘေ့စ်လို့အယူလိုက်ပါเนาะသူကအက်စတန်ရှင်ကတော့အန်ဒီအန်နဲ့ဖြစ်ပါမယ်เนาะအဲဒီဆာဗာနဲ့အက်စတန်ရှင်နဲ့အတူတူပါပဲဘာမှမပေးတော့ဘူးဆိုရင်တော့ဒီဒါဘေ့1ကိုတခုခုဒီ ဒီနော်โอเคပါဟုတ်ပြီအဲ့လိုလေးလိုက်ပြီဆိုရင်တော့ကျွန်တော်တို့ဒီမှာ project ဆွဲချတယ်မှာကြည့်လိုက်ပါဒေတာဘေးတစ်ခုရောက်လာပါပြီဟုတ်ပြီဒေတာဘေးရောက်လာပြီဆိုရင်တော့ကျွန်တော်တို့ဒီမှာ project ဆွဲချတယ်မှာကြည့်လိုက်ပါဒေတာဘေးတစ်ခုရောက်လာပါပြီဟုတ်ပြီဒေတာဘေးရောက်လာပြီဆိုရင်တော့ကျွန်တော်တို့ဒီမှာ project ဆွဲချတယ်မှာကြည့်လိုက်ပါဒေတာဘေးတစ်ခုရောက်လာပါပြီဟုတ်ပြီဒေတာဘေးရောက်လာပြီဆ
And also, you know, query beta net to database test question to pola bale. And the other option may be though, eh? Be you know, student should have a job, nay, to go about chapel like a man, maybe, eh? You be JCD subject, go there. About chapel, man. But tell me, so we are actually the good teller, do not indigas a bit like that. လောက်ပါပဲဗျာเนาะတဲ့နဲ့တော့အစမ်းပြတာဆိုတဲ့အတွက်ကြောင့်၄ပေါ့เนาะကျွန်တော်တို့ဒီဘက်မှာကော်လမ်ဖီး၄ခုရှိပါမယ် ตัวโกก็เลยไล่ชาเลยป่ะพี่น้องเอสอันเดอร์ดีแสดงมาฟอร์ชินนี่มาดูทรูไปเลยป่ะถ้าสมมุติออโตอินครีเมนต์1 1ไปปนนี่ได้ป่ะเลยพี่น้องเราเอดิมาดีเวนนิ่งเปลี่ยนผู้ก็ใช่ป่ะมั้ยดีเวนนิ่งมามีเมสเสจจะเปลี่ยนเอาไปเลยอย่างป่ะเลยเราเดเวพิจารณาดีบีเอรู้ใช่อ่ะไปเลยมั้ยดีอยู่ดีอันนี้สตูดิโอ ဆိုရင်တော့အတိတ်ဆိုတဲ့ပုံတော့နေပြီးအတိတ်ပြုလိုက်ပါမယ်။ Okay, edit database. ဒါဆိုရင်တော့ query beta ရအတွက်တော့original လောက်တော့ပါလိမ့်မယ်။အားလုံးကမှ complete ဆိုတဲ့ fully ဖြစ်သွားပြီဆိုရင်တော့ကျွန်တော်တို့ table မှာ reflect ပေးထည့်လိုက်ပါ။ကျွန်တော်ဆောက်လိုက်တဲ့ table name နဲ့အတူ column fill name နဲ့ table တစ်ခုရောက်လာပါလိမ့်မယ်။ Okay, ဟုတ်ပြီ။
ဒါဆိုရင်တော့ကျွန်တော်တို့ပထမအဆင့်အနေနဲ့ဒေတာဘေးလဲဆောက်ပြီးပြီဒီပဲလဲဆောက်ပြီးပြီဒုတိယအဆင့်အနေနဲ့ကျွန်တော်တို့ဘာထပ်လုပ်ဖို့လိုလဲဒေတာဆက်ဆောက်ဖို့လိုပါတယ်ဒေတာဆက်ဆောက်တာဒီလဲအတူတူပါပဲเนาะကျွန်တော်တို့ ဒီတော့โอเคပါကဲဒါဆိုရင်ကြည့်လိုက်ပါကျွန်တော်ပရောဂျက်စထရက်ချရဲမှာဒေတာဆက်ရှိမယ်ဒေတာဆက်ရှိမယ်ကျွန်တော်ဖောင်ရှိမယ်ကျွန်တော်ဒေတာဆက်ကြည့်ဒီမှာခွင့်ပုံနေပါလိမ့်မယ်ဒေတာဆက်ပါเนาะအဲဒေတာဆက်ကိုကျွန်တော်တို့ကဒီ ကောလုံးစီယာယူဒီအတွက်ကိုယ်ပိုင်ပို့စီကြရလေးရေးချင်တယ်ဆိုရင်တော့ဒါဆိုရင်တော့ဒီကောင်ကတော့အကျွေးစားပါအရင်နဲ့အသုံးယူပြီးစာပေါ်မှာပို့စီကြရေးရတဲ့ဟာဆက်ကောင်းတုံးချင်တဲ့ချိန်တိုင်းဒီကောင်တုံးပါကုလို့စေတော့ကျွန်တော်တို့ကဒီပေါ်ကောင်ပဲဆက်လုပ်ပြီးပါမယ်ပြီးတော့next ပေးမှာကျွန်တော်ဒီကောင်ကတော့အကျွေးစားပါအရင်နဲ့အသုံးယူပြီးစာပေါ်မှာသူစီကြရေးရတဲ့ဟာဆက်ကောင်းတုံးချင်တဲ့ချိန်တိုင်းဒီကောင်တုံးပါကုလို့စေတော့ကျွန်တော်တို့ကဒီပေါ်ကောင်ပဲဆက်လုပ်ပြီးပါမယ်ပြီးတော့next ပြီးတော့ဒီနေရာမှာ ကတိတာမှတ်တာဖိမှတ်တာကတော့ကျွန်တော်တို့ဟိုဘိုင်းနီးစုပ်ပုံကလမ်းသုံးနိုင်ချိန်မှာဒီဘယ်ဒီတူးပေါက်တွေထဲကိုခေါ်သုံးနိုင်နေရပါဒီကောင်ကတော့အဲ့ဒီဒေတာလေးဘိုင်းနီးစုပ်ဒေတာတွေကိုတစ်ခုချင်းပြီးချိတ်ဆက်ပြီးသုံးယူခြင်းနဲ့ချိန်မှာဒီကောင်ကိုသုံးပါတယ်เนาะမှတ်တာနှစ်ခုရရလို့ပြီးထားရပါပြီပြီးရင်ကျွန်တော်next ပြီးလိုက်တဲ့ချိန်မှာတော့ကြည့်လိုက်auto query ပြီးတာက auto generate လောက်တော့ပါတယ
ဒီတော့ဒီမှာတစ်ခုရယ်ဒေတာဒက်တာတစ်ခုရယ်ရလာပါပြီเนาะဒါဆိုရင်တော့ကျွန်တော်တို့ဒုတိယအဆင့်အနေနဲ့ဗာပြီးပါပြီဆိုတော့ဒေတာဆော့ဆောက်တဲ့အဆင့်ပြီးတော့ပါပြီပြီးရင်တော့ကျွန်တော်တို့ဒေတာဆော့ဆောက်လိုက်တာဖြစ်တဲ့အတွက်ကြောင့်ဒေတာဆော့ဆောက်ပြီးတော့ပြီဆိုတာနဲ့ကျွန်တော်တို့ဒီမှာဒေတာဆော့ဆိုတဲ့ပုံလေးရှိပါတယ်เนาะဒီမှာဒေတာဆော့ဒေတာဆော့ဘယ်လိုမြင်ရအောင်
ပြီးတော့ဖော်လိုက်လို့ရပါတယ်เนาะအမြင်အောင်ဆိုရင်လည်းเนาะတကယ်လို့အဲ့မှာတရားသောင်းလိုက်ပြီးတော့ねဒေတာဆိုးကအော်တိုပေါ်လာပါပြီပေါ်လာရင်တော့ကျွန်တော်တို့ဆောက်လိုက်တဲ့ဒေတာဆက်အထက်မှာဒေတာတွေပဲအော်တိုပေါ်လာပါပြီเนาะအဲ့တော့ကျွန်တော်တို့ဒီဖောင်းကနေခေါ်တော့မှာဖြစ်တယ်အဲ့တော့ရတယ်မှာသူ့ဘေးနားမှာမျှလေးရှိပါတယ်ကျွန်တော်ဒေတာတွေပဲဘေးမှာမျှလေးရှိပါတယ်ခဲအဲ့မှာဒေတာဒ
detail piece ဆိုထည့်လိုက်ပါเนาะအဲ့ဆိုရင်တော့ကျွန်တော်တို့ entry 2တွေမှာလည်း detail ကို auto ရောက်လာပါပြီကဲဒါတော့ mix ဆိုစိတ်ကြိုက်ပါเนาะအချင်းချင်းကတော့ mix ဆိုစိတ်ကြိုက်ထားနိုင်ပါဟုတ်ပြီပြီးွားရင်တော့နောက်ထပ်တစ်ဆင့် data group view ရဲ့ view ပေါ်ကျွန်တော်မြင်နေတယ်ဆိုရင် data group view ကို select ပေးမယ်ပြီးရင် tool နဲ့ tone to draw ထည့်ဖို့ဆွဲထည့်လိုက်ပါမယ်အမြင်ကတော့မိတ်ဆွေလိုစိတ်ကြိုက်ကြည်ကောင်းတယ်လို့ချိန်ကြည့်လို့ရပါတယ်နော်ချိန်ကြည့်လို့ရပါတယ်ဟုတ်ပြီဒါဆိုရင်တော့မိတ်ဆွေလိုကြည့်လိုက်ပါအဲ့လိုဆွဲထည့်လိုက်ပြီဆိုရင်ကျွန်တော်တို့ဒီမှာ navigator bar တစ်ခုပေါ်လာမယ်ကျွန်တော်ဒီအောက်မှာကျွန်တော်စောက်ထားတဲ့ data set ရှိမယ် data set ထဲမှာရှိနေတဲ့ data table ရှိမယ်ပြီးရင် binary source အတွက်ဒီမှာ source တစ်ခုပေါ်လာမယ်ပြီးရင်အကောင့်တွေအားလုံးကို manage လုပ်မယ် data table management တစ်ခုရှိဒါလေး၄ခုပေါ့နော်သက်ဆိုင်ရာကျွန်တော် control လေး၄ခုငါခုပေါ်လာတော့တွေ့ရပါလိမ့်မယ်ဒါဆိုရင်တော့ကျွန်တော်တို့ပြီးပါပြီ
now now then code jaw ma ye jam lo wa ne di chin ni yau la be ma no hobi ya so jano run chi ja ya hobi run so de ma ji ta kha le go you de ku de paw la hobi jano new record ate de ku the me so de ma as new so de kaung ni shi ba le and new the oh minus 1 so de paw le hobi jano de ku jan le de mo ba lo de kaung ja pe na ne data set တွေကိုပြန်သွားမယ်ခုန minus 1 ပုံနေတဲ့ဟာကိုကျွန်တော်တို့ကအမြင်စမကူ1နေပြီးစချင်တယ်ဟုတ်ပြီအဲ့ဒါဆို ID ကို select ပေးမယ်သူက property တွေကိုပြန်သွားမယ် ID ကို select ပေးမယ်အဲဒီမှာ auto increment 2ဖြစ်နေရပါမယ်ပြီးဒီမှာ minus 1စနေလို့ပါနော်အဲ့ဒါကျွန်တော်1ပြီးဒီကောင်းလေးနဲ့1 1ဆိုပြီး auto increment style လည်း1ပဲစမကလည်း1ပဲဆိုတော့ဒီပေါ့နောက်ပြီးတော့ကောင်းကိုပြန် save လိုက်မယ် save ပြီးတော့ကျွန်တော်တို့ပြန်ရန်ကြည့်လို့ပြရပါဟုတ်ပြီပြန်လမ်းကြည့်မယ်ဒါဆိုရင်တော့မှာကြည့်ဟုတ်ပြီပြင်ကျွန်တော်ဒီ record record ကိုတက်အပ်ကြည့်မယ်ဒါ new key 1နေစပါပါပြီဟုတ်ပြီဒီပါလေးဆက်ရေးတိစားဖြစ်မယ် session ကဟုတ်ပြီဆက်တော့ဟုတ်ပြီနောက်ထပ်တစ်ခုထပ်ရမယ် key auto 2ဖြစ်ပါရနော်ဒါ database ဆောက်တဲ့ auto increment ပေးခဲ့လို့ဟုတ်ပြီပြီးရင်တော့ကျွန်တော်တို့ save button ကိုနှိပ်လိုက်လို့ရပါတယ်เนาะဒါဆိုရင်တော့ record နှစ်ခုဖြစ်ပါပြီဟုတ်ပြီဒါဆိုရင်တော့ insert လဲရပြီကျွန်တော်တို့ဟုတ်ပြီ update လုပ်ခြင်းနဲ့အဆင်မပြေဘူးလားဖြေတာပေါ့เนาะကျွန်တော်တို့ဒီမှာအဲ့လိုပြီးရောပြန်လာကျွန်တော်တို့ဒီမှာကြည့်လိုက်လို့ရပါတယ်เนาะဒါဆိုရင်ဒါ next ဒါဆို previous command ဒါဆိုရင် next command ကဲ previous command next command အဲ့ဒီတိုင်းပဲဒီပုံစံ first command ဒီပုံစံနောက်ဆုံးကိုသွားပြီး select ပေးမယ် last command ဖြစ်ပါတယ်ဟုတ်ပြီဒီ record ကိုကျွန်တော်တို့ကဥပမာအတိတ်ပြင်ခြင်းနဲ့ဒါဆိုရင် select ပေးယူတာပဲဟုတ်ပြီ record ကမောင်ဖုတ်ဖို့သူနည်းနည်းကမောင်ထွန်းဆိုပြီးတော့ထွန်းပါနေသေးတယ်မရဘူးလားရတယ်သူပြင်ပြီးတော့တစ်ခေါက်ပြင်စေးလိုက်ပြီဆိုတော့လည်းဒီမှာမောင်ထွန်းလို့ဖြစ်တော့ပါမယ်ဟုတ်ပြီဒါဆိုရင် insert လည်းရပြီအတိတ်လည်းရပြီဆိုတဲ့ဘောအခုကျွန်တော် delete ရောမရဘူးလားရပါတယ်เนาะကျွန်တော်ဒီမှာ select ပေးလိုက်ရနေသွားလည်းရပါတယ်ကျွန်တော် 1 ကို select ပေးခြင်းက 2 ကို select ပေးခြင်းက 2 ကို select ပေးလိုက်မယ်ပြီးတော့ကျွန်တော်တို့ဒီမှာ remove delete ဆိုတဲ့အကောင်လေးရှိပါနော် delete အဲ့ဒီမှာ auto delete ဖြစ်သွားပါဒါပေမဲ့ကျွန်တော် delete လုပ်ပြီးတိုင်းလုပ်ပြီးတိုင်းလုပ်ငန်းစဉ်တစ်ခုလုပ်ပြီးတိုင်းလုပ်ပြီးတိုင်းပေါ့နော် delete လုပ်ပြီးတိုင်းတော့လုပ်ငန်းစဉ်တစ်ခုလုပ်ပြီးတိုင်းလုပ်ပြီးတိုင်းပါနောက်ဆုံးစေနေတော့ကျွန်တော်တို့ sit data ကိုပြန်ထည့်ပေးဖို့ပါနော်အဲ sit data ကိုပြန်ထည့်ပေးထည့်ပြီးပါပါလေလဲဒါဆိုင်တော့မိတ်ဆွေတို့အနေနဲ့ CRUD လုပ်ငန်းစဉ်တစ်ခုကိုအခုတချောင်းမှရေးကြမလို့ပါတဲ့အခု project တစ်ခုရရှိလို့တောင်းပါတယ်နော်အားလုံးလွယ်မလို့လည်းထင်ပါတယ်အလုံးကြည့်ဦးတယ်ပါ